အတွင်းကအရင်စိတ်ဝင်စားဖို့ကောင်းတယ်တခါတော့အဲ့စာတွေးတစ်ပါးပေါ့လေအဲ့စာတွေးတစ်ပါးရဲ့ဘေးနာကိုသွားပြီးတော့သူတပည့်ရသူ့အတွက်မှာမရှိလေဆိုတော့အစာခြေပြတ်တဲ့ system အရင်အားနေတယ်အဲ့တော့ဘိုက်ခဏခဏနာတယ်အဲ့ဒါသူဆရာရှိသွားတာပေါ့ဆရာကျွန်တော်ဘိုက်ခဏခဏနာတယ်ဆရာရဲ့အဲ့ဒါကျွန်တော်တစ်ချက်လောက်နီးလဲနေโอเคတဲ့မင်းပြန်ဆိုင်ပြဘိုက်နာတာပျောက်ပြီကွာတဲ့ဆိုပြီးတော့ဘိုက်ကလေးကိုဒီလိုကိုင်ပေးလိုက်အဲ့နဲ့ဟိုတယောက်ကပါလဲဆိုအိမ်ပြန်သွားတဲ့ခါမှာသူစဉ်းစားတာပေါ့လေငါရဲ့ဆရာသမားငါရဲ့စာလူကြီးကငါ့ကိုမလုပ်ပေးလိုက်ဈေးကူပေးလိုက်တယ်ရမ်းမိုက်သွားပြီရမ်းပျောက်တော့မှညအိတ်တဲ့ခါမှလည်းဘယ်လိုစဉ်းစားလဲတော့ဟောငါပျောက်သွားပြီနောက်တနေ့မနေ့ကျတော့တကယ်ပျောက်သွားအဲ့ဒါညနေပိုင်းလောက်ကျတော့ပြောတော့စာလူကြီးသွားစာလူကြီးရမ်းထူးဆန်းတာပဲကျွန်တော်ပိုက်နာလားပျောက်သွားပြီမရှိတော့ဘူးအဲ့မှာစာလူကြီးကပြန်ပြောအဲ့ဒါခဏပါကွာတဲ့မနေ့ပြန်ကြရင်လည်းပြန်နိုင်နာမှာပေါ့တဲ့အဲ့မှာဟိုတယောက်ကဟာလို့ပါအဲ့နဲ့အိမ်ပြန်သွားတယ်ဟာနာရတော့မယ်ပြန်ပဲချင်းပြန်နာမလဲမသိဘူးပဲချင်းပြန်နာမလဲမသိဘူးပြန်ပဲချင်းပြန်နာမလဲစဉ်းစားညကြတော့ဖြစ်လာရောနာလာအဲ့တော့နောက်တစ်နေ့ကျတော့ပြန်တော့စာလူကြီးတကယ်ပဲစာလူကြီးပြောတဲ့အတိုင်းပဲကျွန်တော်နာလာပြီစာလူကြီးမှအစွမ်းနေပါပြီရှိရလားကိုကလည်းပြောလိုက်တယ်ရှိတယ်တဲ့မင်းမှလည်းရှိတယ်တဲ့အဲ့ဒါဘာလဲဆိုတော့အတွေ့